ပေးတာအားလုံးမင်္ဂလာပါရွှေမြင့် YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဟာသဇာတ်လမ်းတူလေးဖြစ်ပါတယ်ဇာတ်လမ်းလေးကိုတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Like and Subscribe နှိပ်သွားပေးကြပါတော့ဆိုချင်ပါတယ် Like အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်9000နံပစီကိုလာအိမ်မှာကျွန်တော်ဝမ်ခွဲအကိုလူပြိုကြီးကိုသိမ်းမောင်တယောက်မိမကိုရမည်ဆို၍ရဲစည်းတင်သည့်နေဖြင့် run 3ဘက်ကိုအဝင်ကောင်းအောင်ဆိုပြီး AAW နဲ့ရောတောက်လိုက်သည်သူများသမီးကိုတာဝန်ကြီးတစ်ခုနေဖြင့်လှုပ်ကြွေးရမှမတရား၍လူပြိုကြီးဘွားနဲ့နေလာခဲ့တာအသက်50ကျော်မှမလွှဲသာ၍မိမယူရတော့မည်ယနေ့ည9နာရီရက်ကွာဆွန်လောင်းတဲ့ဓမာယုံဘေးကအမှောင်ရိပ်မှာမချော်ခင်နဲ့ဆုံကြရင်ချိန်နာသည်အခုမှ9နာရီပဲရှိသေးသည်အိမ်ကထွက်ပြီးဆယ်မိနစ်ကလမ်းလျှောက်သွားလိုက်ရုံဖြင့်ဓမာယုံအမှောင်ရိပ်ကိုရောက်နိုင်သည်အချိန်အများကြီးလိုသေးသည်အပေါ်ထက်ထက်ကိုဝရန်တာကိုခေါင်းတိုက်ပြီးတင်းဖြူဖြာတစ်ချက်ခင်းလိုက်သည်ခေါင်းနှလုံးစင်ကိုအုံပြီးဖက်ခေါင်းရှည်ကြီးကိုဖက်အိတ်လဲဒူးရတလိတ်ကိုမိကြီးကဖွာလိုက်သည်အောက်ထက်ကဖျားစင်ရှိမှမိခင်ကြီးဖျားရှိကိုပြီးဂုံတော်ပရိစိတ်နေတာကိုမြင်နေရသည်အဖေဆုံးပြီးကလေးကအမေဦးကြီးကိုပြုစုဆောက်ရှောက်ပြီးလူပြိုကြီးဘွားနဲ့နေလာခဲ့သည်အသက်50ကျော်မှပြဿနာပေါ်တော့သည်ရက်ကွက်ဈေးထဲမှာအထည်ဆိုင်ဖွင့်ပြီးအဝတ်ဟောင်းအပေါင်ခံကပြန်ရောင်းလုပ်နေသည်နှုတ်ဆူမှမချော်ခင်ကိုအချောင်ရမလားလို့ပိုးကြီးပန်းကြီးပေးသည့်နေပြီးငွေထုတ်ချေးခဲ့သည်တရာကို3ချက်တိုးပေးပါမည်။ကုညီပါအကိုသိရဟုပြောပြီးချေးခဲ့သည်ဖြင့်ခေါင်းညိတ်လိုက်မိသည်ဝန်ထမ်းအသက်အမကန်စုငွေနဲ့အတွင်းပစ္စည်းအချို့ကိုထုတ်ခွဲရောင်းချလို့ရတာလေးကိုစုပေါင်းပြီးငွေ9000တိတိမှတ်ချောကင်ကိုထုတ်ချေးခဲ့တယ်။ဌာနဆိုင်ရာမှရမည်လောက်သက်ပင်စင်လောက်စာ900နဲ့မှတ်ချောကင်ထံမှရမည်အတုံးငွေ1500ပေါင်းနဲ့လားစင်ဝင်ငွေက2000ကျပ်ဖြစ်ပြီးအိမ်စည်းကတစ်လမှာ1000ကျော်လောက်သာကုန်၍တားမီနီယောက်လောင်းငါသည့်အပြင်ပုံရိပ်ပြီးနေသေးသည်ကိုတွက်ထားခဲ့သည်။ငွေထုတ်ချေးပြီးတလနှစ်လလောက်တာမချော့ကင်စီကအတိုးကိုပြပြဝဝရခဲ့သည်နောက်ပိုင်းလားတွေမှာတော့900ကျန်1000ကျန်ဖြင့်မူမမှန်ဖြစ်လာသည်နောက်ဆုံးတော့ထုံးဆောင်တိုင်းပေါ့လုံးဝအတိုးမပေးနိုင်တော့ပါဘူးအရင်ကတည်းကဖြည်းဖြည်းချင်းဖက်ဆက်ပေးပါစေဆိုပြီးတောင်းပန်တယ်လို့ခက်တင်တင်ပြောတော်သည်ပြောတာပြောတော်လေမချော့ကင်ထံမှအတန်ကိုကြားနေရသည်ငွေသားကတော့နောက်တဲ့တပြားမှထွက်မလာတော့မချော်ခင်ကမော်လမြိုင်သူလုံးကြီးပေါက်လာတားတယောက်တမိတယောက်ရပြီမှမုတ်ဆိုးမှဖြစ်ခဲ့ရသည်လင်းသေးပြီးစအရွယ်မကျသေးသည်မှောင်ခိုခစ်မှမြုံမြုံမြက်မြက်ကလေးအလုတ်ဖြစ်လိုက်သည်သည်ခစ်ကုံတော့ဒုံရင်းပြန်ဆိုင်ပြီး၆ကက်ကရက်ကွက်ဈေးတဲကအဝတ်ဟောင်းဆိုင်မှာပဲပြန်ထိုင်ရတော့တယ်ရက်ကွက်ဈေးက၆ကက်ပဲမယ်မချော်ခင်ဆိုင်ကတော့မ၆ကိုသိန်းမောင်ကြီးထံမှရထားသည့်ငွေတွေကိုနှိပြန်တို့ပေးတာတော့အတိုးလဆက်ကြသည်ခေါင်းရွက်ဖြစ်တို့ဈေးတယ်လေးတွေနဲ့စိုးပြေကဆူညံနေလေးရှိသည်အသက်40ကျော်ပြီမယ်ဆင်တက်ပြင်တက်ဝတ်တက်စားတက်တော့တင်းတင်းရင်းရင်းမုံမုံမောက်တွေကကြံသေးသမို့သူ့ဆိုင်မှာမဝယ်ပဲထိုင်သူတွေဖြင့်စီကားနေလေးရှိသည်ဒီထဲမှာကျွန်တော်အကိုလူပြိုကြီးကိုသိန်းမောင်လည်းပါတာပေါ့ငွေ9000ထုတ်ချေထားသူဆိုတော့ဦးစားပေးအဆင့်တတ်မှတ်ခြင်းခံရသည်ဖြင့်ထမင်းကြိုက်ဖွင့်ကြွေးလက်ဖတ်တော့ဂျင်းတော့ကလေးများချကြွေပြီးဧကံရသူများစီးရင်မှလည်းပါတာပေါ့မချော်ခင်ဒီမှာကတ်ထိုင်ပြီးငွေ9000ပြန်လဲရရှိရတော့နောက်တလူလုံးနဲ့6မြောက်တလူလုံး6ပြီးတောင်းတော့လေအာညောင်းတော့တာအဖတ်တင်ပြီးဘာအကြောင်းမှထူးလာဖို့မမြင်တော့ခါဖုတ်မရဓမ္မဆုံးဆိုတာမျိုးတော့အဖြစ်မခံဘူးဓမ္မဆုံးမဲ့တူတူဖုတ်မကိုရအောင်ယူမြူကြံစီရတာပေါ့မချော်ခင်မှာတားနဲ့သမီးကလည်းလူပြိုပေါ့အပြူပေါက်တွေဖြစ်ကုန်ကြပြီပဲမျက်နာလွှဲလို့ရပါပြီအရွယ်လေးရှိတော့အားကိုးလောက်တဲ့ယောက်ျားတယောက်တည်းကိုများမစင်းစားတော့ဘူးလားမိမသားဆိုတာယောက်ျားမဟုတ်တဲ့အတွက်အဖြစ်ကမစွန်းအတက်မချွန်တော့ကြက်မတွန်လို့မုံမလေးမှုမချော့ခင်စင်းစားအောင်နော်လက်ဖက်ကလေးတို့ကောက်ဝါရင်နောက်တလို၆တလို၄တန်ပြင်း
Kayan Nabili Yoy, Katoto, Tudu Sanjilevi. Amali, dear daughter, Mapu Bau Kodemo, yea. Jamari don't know Mumlinda of Mamare. Japari don't know Mulinda lem Hobabu. Molino, Japari got donaba. Kalere be so migrega. Pay young jaguma, Amagobe. Tane the migo. Oh, join me sosa lagera, shanty bem hoda. Tamantalo sayabo daughter. Badu go ma Amagobusura, shin the bob out. See they be. Toro da da bobo bobo pian pio cha lai do. Ba pian pio ya me mati yong a chatri do ra bo. Na say ya zu tak do ma bo ya ke do le. Liu yo le ya ma do. Go mao ke mu jo se na si du mo. Lo yin go miyao na pini do di. Pong pia bi. Nao yo dai buen nwe ni ya du mo. Nao mo sok da do pe. Da ta lao ma ta lao. Sa ka pri ye li ma bi. Tu e wai bi da ki sa ya do di. A go bu ye lu do. Bei hou bam le ma chao gen ye. Zidi bro ma le, ti do shi ma din de de. Mi ye ta ma le, alan gon shi ma din de de. Mi ma ta ma le, lin da shi ma din de de su da, ma hou la. Da piu jin na ba. Mi ma wai pi pi, yau jia wai pi pi. Gong tai ga shi shi ne yin. Ma din de zia, jiao ma shi ba ma ma shi bu. Lin shi ma ya shi bi, tai ka ta ma li ma shi yin da. Ma din de da ba to. Cut dog cunny babby. Mimmy beard ego. Lelly's is a cabio yama, a saint chod lao. Most homa zide, much hogging go. Bobby at Chayama. I'm away, myoma de penny doggy. Lubuama, take out the marishione. Pay peason wamble, much hogging ye. Do it dog a sanabia donzo de de. Lutaba wa a queen ye go. Gon dega, take a masolo. Tain jo out in mutiny ya ye. Pay the abamle. Much hogging lo, as you account. Jamma ye counted the unine. Jenny de a 20 cindy drega. Little lilla yakadia go, you may so ye. Gon dega, tigger nazi, a young mashiba ubia. Much hogging go, Tulu, no, other than a tendala madi. Tua du biobi, Malo Malene, counting out haro. Much hogging up young lady. Dimago demo, Shishine, booming biozama. Shin Jamago, Lubiozagan, Labioni de la. Shin lo lugo da so ye. Jama baga pama ninja jam shibu. Eh, the cool up yo there she de. Pamiale him machoking, papio there she de lule. Gay. A piga 20 bimo. Jaises yabe maluro. An ammy a pinny matida la di. Shingo, you lie in. Wing other piamasan I loo. Lugo tosa la yare loo pyojama. Jama makana boo shi. Pyojinari pyojabazi machoking, eh. Coronia a changing nale be. The board to do Gibu in Pira Bemola, but one jingle cruise in his amane. Kaysaga, Pigeon dollar, Lulene Bidwadi. Tabby me, much hogging a tarn at the me being. Yakama, Yamarine, Time in Yazi. The Bella chain paper who pure ye. Albiga, Saloya de di. The Babi di Camaro, much hogging dama, Tija di Pigo Yala di. Lami Saninina, Gunaima. Yakwa, so long then to my own Mauiga, sonny bar. A what's our pizon be? Yakama, yamari, a lima. Ain't got to be pila gibam you so thee. Go then, mongi. One da loy, nayodi two booby. Chevia la piari, isa doadi. Piodro lono go demo. The samasi, grimidilo. Jama a shakway, you know. She nejama, figambia bear. Say chasama choye. Disgariga go then pioyam is gariba. Namegoron, a bim coro away. Chore then a pinny bee. Much hogging ah. At that lizard job we may. A yuega maja. At the ayega so be laban is eh. Much hogging na kalini. A mea lisi di goodin and a thinny bian diguga. Swamazia pinny bee. A porta taco boga. Demu pia boma. Lay long bee. Clowny diddy. Much hogging minago. The size a genie me di. A goodinga. At that nazi job we may. Lubio sisse babia. Choga le, lizard jaw, musuma be me, Lindy the Nenna say, see mo, a pure sisilo, pian pinny babby gooding, eh? Adaja, hodiga goodinga, mayada, chiada, pian. Amalo, amia pila yui, much hogging ye, bibi pubu, pubu did it, lady go, swing it, swepatala me thee. Gay, a cane, winjaya ow, lantern ginega than young copy, but a nine toby lemmati boo. Down, down. Down, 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 down.
down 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 kudin maung ay ya ma lu le ka tha lai di phat tha di phat khaw ung ji ko twon pai lai bi lak ka nai ko chi lai ya nya sen nai yi thobi ni bi awot sa le bo daw tri mya nai daw be a paw da thak ko paw ma pye sin bi ain chan paw wa thi thwa ywe sun law min dama yon bak ko hlan myo chi lai di nya sen nai di lu daw lu la ma shi pagati tait sai ni bi phit di mi ma thon ho ma ti be ပြပြလိုက်ပြီးမောင်းသွားတော့ထရက်ကမမဲကြီးတစ်စင်းကိုမြင်လိုက်တဲ့ပြင်အိမ်ထဲပြန်ဝင်လိုက်ရသည်အိမ်ထဲပြန်ရောက်တော့လဲစောက်တရမရဘာလို့လို့ဘာခံရမှမသိဖြစ်နေသည်တစ္ဆာမရှိဂရိမတီလို့အရှက်ကွဲရရင်တော့ရှင်နဲ့ကျမတေကမ်းမြောက်ပဲလို့မျက်ဆောင်ခဲပြီးပြောခဲ့တော့မချော်ခင်ဤအတန်ကြီးကိုသာကြားနေမိတော့သည်